ပိုင်းနေ့ရဲ့အစမှာဆိုရင်တော့လူသက်သမားကိုခိုလုံခွင့်ပေးမယ်ဆိုတာအဆင်ပြေပါမလားလို့မန်နေဂျာကခေါင်းဆောင်ဖြစ်သူကိုမေးခွန်းထုတ်နေအောင်တွေ့ရမှာဖြစ်ပါတယ်။ခေါင်းဆောင်ကသူ့အနေနဲ့လည်းစီးပွားရေးမိဘဖြစ်နေတဲ့အတွက်ညနာနာစရာလေးတွေရှိနေတာမို့ကလေးတွေကိုခိုလုံခွင့်ပေးထားရုံသာဖြစ်တယ်လို့ပြန်ရှင်းပြနေခဲ့ပါတယ်။သူတို့တွေကလူမမြင်ဘူးသေးပဲနာမည်ပဲကြားဘူးတဲ့ဖာဖေဆိုတာဘယ်လိုလူမှမသိပေမဲ့စာမေခံတစ်ဖွဲ့လုံးကို2မိနစ်ထဲနဲ့အပြတ်နေလိုက်တဲ့သူ့ရဲ့တင်ကတော့မကြားချင်မှအဆုံးပဲဖြစ်ပါတယ်။ခဏအကြာမှာတော့စာတိုဆန်ရောက်လာပြီးမို့သူတို့တွေအများကြီးမျောလင့်ထားခဲ့ကြပေမဲ့တကယ်တမ်းအခန်းထဲဝင်လာတာကခြားတဲ့လေးတစ်ယောက်နဲ့မိန်းကလေးတစ်ယောက်ဖြစ်နေရမို့သူတို့လည်းအံ့ဩသွားခဲ့ပါတယ်။ပြန်ကြီးရှင်စာတိုကစကားပြောတာအချိုးမပြေပေမဲ့တကယ် professional မို့ခေါင်းဆောင်တွေလည်းစာတိုရဲ့ရည်ချင်းကိုအံ့ဩသွားခဲ့ရပါတယ်။သူတို့နေရာမဲ့အိမ်ကိုဒုခေါင်းဆောင်ကလိုက်ပို့ပေးခဲ့ပြီးတော့စာတိုရဲ့ရည်ချင်းကိုလည်းစမ်းတက်နေခဲ့ပါတယ်။စာတိုလုံးသမျှအရှုံးထုတ်တွေကိုညီမဖြစ်သူကပဲလိုက်ရှင်ပေးနေခဲ့ရပြီးတော့အခုလည်းဒုခေါင်းဆောင်ကိုတားမှန်ခဲ့ရပြန်ပါပြီ။အပြန်လမ်းမှာဒုခေါင်းဆောင်ကအဲ့ဒီအမျိုးသမီးကပေါ့တေးသေးတော့မဟုတ်နိုင်ဘူးငါလိုလူတောင်သတိလွတ်သွားတယ်လို့တွေးနေခဲ့ပါတယ်။အိမ်ထဲမှာနှစ်ယောက်တည်းကြံခဲ့တဲ့အခါမှာစာတိုကဒုခေါင်းဆောင်ကမထီရဘူးလို့တားမြစ်ထားတဲ့ကားလေးကိုဝင်ထိုင်နေခဲ့ပြီးတော့ဒီကားမျိုးကစိတ်ညစ်စရာကြီးလို့ပြောလိုက်တာမို့ညီမဖြစ်သူကနည်းနည်းပပဆင်ញင်စမ်းပါလို့တတိပေးနေခဲ့ပါတယ်။ဒုခေါင်းဆောင်ကလည်းသူတို့နှစ်ယောက်ကိုလုံးဝမတင်ကားတာမို့မျက်ခြေမပြအောင်စောင့်ကြည့်ထားဖို့အတွက်သူ့ driver ကိုညွှန်ကြားထားလိုက်ပါတယ်။အခန်းထဲကိုဝင်သွားတဲ့အချိန်မှာစာတိုးကလိုဝက်ကင်မရာတွေကိုလိုက်ဖြုံနေခဲ့ပြီးတော့ပရိုတယောက်ကိုအထင်မသေးစမ်းပါနဲ့လို့ရေရွတ်လိုက်ပါတယ်။အဲ့ဒီနောက်မှာသူကခေါမိုးတက်ကိုတက်သွားခဲ့ပြီးတော့သူဖြတ်တန်းလာခဲ့ရတဲ့ဘဝအကြောင်းတွေကိုတွေးတောနေခဲ့ရအခုတော့ဒီနေရာမှာတနေ့အနားယူရတော့မယ်လို့တွေးနေခဲ့ပါတယ်။တိတ်တဆိတ်စောင်းကြည့်နေတဲ့ကားဒရိုက်ဘာက CCTV ကနေတစင်ကောင်းမလေးဝေလဲနေအောင်တွေ့သွားခဲ့ပြီးတရေတွေကျနေခဲ့ပါတယ်။စာတိုမောင်နှမနှစ်ယောက်ရဲ့အခြေအနေဘယ်လိုလဲလို့ဒုခေါင်းဆောင်ကမေးလိုက်တဲ့အချိန်မှာစာတိုအခန်းထဲမှာတက်ထားတဲ့ကင်မရာတွေကအလုံးမလုံးတော့ဘူးလို့ပြန်ဖြေနေခဲ့ပါတယ်။ဒါနဲ့ဒီမောင်နှမနှစ်ယောက်ကိုဘာဖြစ်လို့စောင့်ကြည့်ခိုင်းထားရလဲလို့မေးလိုက်တော့ဒုခေါင်းဆောင်ကဒီနှစ်ယောက်ကိုဒီမျိုးတွေကနေမောင်းထုတ်ချင်လို့ပြန်ဖြေလိုက်ပါတယ်။တစ်ဖက်မှာဆိုရင်တော့စာတိုကသူ့ရဲ့အခန်းထဲမှာကိုလုံးကြီးချင်းနဲ့ထိုင်နေသူ့တနက်ကိုတန်ရှင်းရေးလုပ်နေအောင်တွေ့ရမှာပဲဖြစ်ပါတယ်။ TV ရလာနေတဲ့ကြောင်ညာကိုကြည့်ကအာပါတရားရေးလိုက်ရင်နဲ့ဂျာကက်တယောက်အခုတော့ကြောင်ညာတွေပါရိုက်ကူနေပြီပေါ့လို့ပြောလိုက်ပါတယ်။အဲ့ဒီအချိန်မှာပဲသူ့ရဲ့ဖုန်းကထမိလာခဲ့ပြီးတော့ဖုန်းကော်သူကသူ့ရဲ့ညီမတူဖြစ်နေအောင်တွေ့လိုက်ရပါတယ်။ထို့နောက်မှာတော့သူတို့မောင်နှမနှစ်ယောက်ကဘာတစ်ခုရဲ့ချောင်ကြတဲ့ဝိုင်းမှာအရက်အတူတူထိုင်တောင်းနေခဲ့ကြပါတယ်။သူတို့ကိုအစမပြတ်ဆောင်ကြည့်နေတဲ့လူတစ်ယောက်ကတော့ဘာအပြင်ဘက်မှာရက်ထားတဲ့ကားပေါ်မှာရှိနေခဲ့တာကိုတွေ့ရပါတယ်။ထို့သူကလက်ဝဲကျွမ်းကျင်တဲ့လူနှစ်ယောက်ကိုငှားရမ်းခဲ့ကစာချုပ်ကိုပညာပြခိုင်းလိုက်ပါတယ်။မောင်နှမနှစ်ယောက်ဘားတွေကနေထွက်လာတဲ့အချိန်မှာခုနကလူနှစ်ယောက်ကသူတို့ကိုလာနောက်ရှက်ပါတော့တယ်။စာတိုကမူးနေတဲ့သူညီမလေးကိုဒီနေရာကနေရှောင်ထွက်သွားခိုင်းလိုက်ပြီးတော့လူရန်ကားကိုအယောက်ကိုခဏလေးနဲ့အမောက်သိပ်ဖို့တွေးနေခဲ့ပါတယ်။ဒါပေမဲ့ဒီနေရာမှာသူကပညာပြလို့မရတဲ့အတွက်ကြောင့်မို့လို့အဲ့ဒီလူနှစ်ယောက်ကိုလို့သမျှကိုလုံးဝမခုခံနိုင်တဲ့ပုံဟန်ဆောင်ခဲ့ပြီးနောက်ဆုံးမှာတော့သူကနှာခေါင်းသွေးထွက်ကထိုနေရာမှာဒူးထောက်ကျသွားခဲ့ပါတယ်။ဒီအရာတွေကိုဒူးကောင်းဆောင်ရဲ့လူကကားပေါ်ကနေမျက်ခြေမပြတ်စောင့်ကြည့်နေခဲ့တာဖြစ်ပါတယ်။လူရန်ကားနှစ်ယောက်လည်းကားပေါ်ကထိုသူ့ကိုတစ်ချက်မေးဆက်ပြကထိုနေရာကနေထွက်သွားခဲ့ကြပါတော့တယ်။နှာခေါင်းသွေးတွေရိုးစည်းကြကတယောက်တည်းကြံနေခဲ့တဲ့စာတူကတော့သူတွေးထားသမျှအောင်မြင်သွားခဲ့ပြီဆိုပြီးစိတ်ဝမ်းသာနေခဲ့ပါတယ်။ဒီဖြစ်တဲ့တွေကိုအစဆုံးမြင်တွေ့သွားခဲ့တဲ့ကောင်းမလေးတယောက်ကစာတူကိုလက်ကင်မွားလေးလာပေးခဲ့ပြီးအဆင်ပြေခဲ့လားလို့မေးလိုက်တာမို့သူအံ့ဩသွားခဲ့ရပါတယ်။ကောင်းမလေးကိုကြည့်လိုက်တဲ့အချိန်မှာသူချက်ချင်းမှတ်မိသွားခဲ့တာသူခေါမိုးတက်မှာရှိနေခဲ့တဲ့အချိန်တစ်ဖက်တိုက်ခန်းပေါ်ကိုပြေးတက်လာခဲ့တဲ့တာမလေးဖြစ်နေခဲ့တဲ့အတွက်ကြောင့်ပါပဲ။သူကမလိုပါဘူးရပါတယ်လို့ပြောလိုက်တဲ့အချိန်မှာဒီကောင်းမလေးကသူ့ဘေးနားကနေပြေးထွက်သွားခဲ့ပါတယ်။ခုနကတော့လူရန်ကားနှစ်ယောက်ကတော့တယောက်ကိုရန်ကားတောင်သာရတဲ့အတွက်မချင်မနှက်ဖြစ်နေခဲ့ကြပါတယ်။စာတိုကတော့စတိုးဆိုင်တစ်ခုထဲဝင်ကအချိုရည်တောက်ကနေခဲ့ပြီးညဘက်ကောင်းကင်ကြီးကိုမောကြီးကအိုဆာကာစိတ်ဝင်စားဖို့တော့ကောင်းသားပဲလို့ရေရွတ်နေခဲ့ရင်လည်းအပိုင်းနဲ့ဟာလည်းဒီနေရာမှာပြီးဆုံးသွားခဲ့ရပြီဖြစ်ပါတယ်။